ဒါရေးဖို့ကအချိန်မမီမှာဆိုလို့မင်းသားကြီးရဲ့အတေရဲ့ကြောင်းဆရာရဲ့ဟာနီးပြလာပါဘာကဘလူးရဲ့တော်စင်ရဲ့ငကျဲဟာနီးပြတေးဒီဖြစ်တဲ့နီးပြပါဆိုမှာဘာဖြစ်နေလဲ။ဟောမဘာဖြစ်နေလဲ။လိုက်လွင်းတဲ့လူတွေကနိုင်ပြီးတော့နိုင်သွားပြီးတော့ပြန်သွားကြတယ်လေ။နင်စောက်ကြည့်စောက်ကြည့်နေ။တယောက်ကိုခွန်းတယောက်ကိုတသိန်းခွန်းနှစ်သိန်းလောက်နိုင်ပြီးတော့ကြားမအောင်မရတာ။ပြန်သွားကြတယ်။ဒီကတော့ဘယ်လိုနိုင်လဲတော့မသိပါဘူးဗျာ။ရေးတော့ရကြ။ရမင်းမကြုံဟန်။အဲ့ဒီမှာနဲ့တာမပြီးတော့ဘူး။လက်ကောက်တွေတော့ဝတ်ထားယူပါယူ။ပါလေချင်းပွဲနေနိုင်ပြီ။တောင်းစားတော့မှရှေ့ရှောက်။လက်မှာပတ်တော့။ကာမီဘော။ပြကုန်းရေးတော့ရကြ။အာဂူမကစားတော့စားတော့မင်းပြန်။နည်းလေလူတွေကခမင်းသွားစားကြလို့ဗျာ။ခမင်းသွားစားတော့ဗျာကျွန်တော်တို့လည်းသူတို့လည်းတနာပါတယ်ဗျာ။ဒီကကျွေးမှမွေးမှစားတယ်။ဒီတော့မှပဲတောင်းစားစားဖို့ပြတ်အဲ့ဘွားနေမစင်းကြဘူးမစင်းပါဘူးဘာလို့စင်းရမလဲရှင်းလို့လာမှန်ကိုမှန်မှာရာဒီယကိုကကိုအောက်ကဒေါင်းနဲ့ညွှန်ရင်ဘူးအော်ဟဲ့လားအမကတော့သုံးမှတ်သုံးမှတ်ပဲအောင်သုံးမှတ်ကြည့်လိုက်ဟောက်ရတယ်ဒီလိုလားအေးခက်တဲ့တဲ့ဟဲ့နာရကန်နေတာဗျတနေ့ကုန်ဟောရင်းအောင်ပြောနေဟောဟုတ်ကဲ့ပါဗျတော့တော့နေပြတော့3 over ဗျဟုတ်အဲ့ဒါလေလက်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 ဟုတ်ကောလက်ဒီလိုလားအေးအားလည်းနာဟောတာမမှန်ဘူးအောင်စော်ဖြူရည်ညီလေးအောင်စော်ဖြူရည်ဟုတ်တယ်ဘယ်မှာအဲ့ဒါဆောင်းပါလား Okay ဗျာ5 3ပါဗျအားဒီစာပေပေါက်နေပါဗျာအားရစဲရဗျမြေထဲကြရဗျကျွန်တော်ချောင်းနေကျွန်တော်ချောင်းနေဆင်းနေတော့ကျွန်တော်ချောင်းနေဆင်းနေကမိုးရိပ်နဲ့တွေ့တယ်ဘိုင်းမကောင်းဟုတ်ကဲ့ပါဗျပြန်ထွက်ပြီးတော့ပြန်ဝင်ကြည့်လိုက်ပါကျွန်တော်ကတော့လက်ရှိကတော့မိုက်တဲနဲ့လွှင့်နေအောင်ရှောပထမဦးတူတူနဲ့လွှင့်တာဖေရလို့မိုက်တူမိုက်တဲနဲ့ပြန်လွှင့်တယ်အဲဘာလဲတယ်ဒီတော့လည်းမကောင်းပါဘူးဗျလိုင်းတစ်ပါလေမိုက်တဲကတော့ဘယ်လိုလဲ1 2ပဲအေးစစ်တအော်ဘာလို့နေသွားလဲကြောင်းစရာရဲ့ဘူးဆိုရင်တော့ကျွန်တော်တို့အန်ဒဝန်လိုက်ကိုကွာတဘောသားဖြစ်သွားလဲထားလာပါဗျာဘဘကရိုက်တာကံပြီဘောမင်းသားယူဒါစကောနဲ့တက်မှရအောင်စကောနဲ့မဟုတ်ဝင်းလုံးနဲ့တက်ရိုက်ပါဘူးဝင်းလုံးနဲ့တက်ရိုက်ရဝက်ကနှစ်ချက်လောက်ကဒါကဒါပဲတိလာဟုတ်တယ်နှုတ်ကဖွင့်ပါမင်းတို့ဘာပုတ်ကိုလဲပြအောင်အလာဟောတိလာလွတ်လွတ်အောင်ဒါတော့တယောက်ကဟာတယောက်တော့အဲ့လိုညီးရတော့တိုင်းမင်းညီးညာသူတို့သုံးကောင်ကဟောမဟုတ်လားကိုကြီးမှောင်နေရမှောင်နေရကိုကြီးညီးရအား50လောက်ပဲရှိတော့လင်းလျှော့လိုက်တာဟုတ်ဟုတ်ဘောဆောက်တာလည်းပေါ့900မဂါဘိုက်ကျန်သေးတယ်ပုပ်ကိုညီဖုန်းကအလင်းလျှော့ထားတာဒီကလင်းတင်တာနဲ့မဆိုင်တော့မဆိုင်တော့နော်ပုပ်ကောင်တော့ပေါ့လင်းတင်လင်းတင်မဟုတ်ဘူးဟိုကကြည်ရမှောင်နေတယ်တဲ့မှောင်လက်တင်ပြလိုက်ပြီတဲ့ဒီရအမနေဟောဘာလို့နေနေကြံခဲ့လဲမင်းဟုတ်ပါလားဟမ်ကြည့်လိုက်နောက်နေပါဖုံးခိုင်ရယ်ဆိုကြည့်လိုက်ဖုံးမခေါ်ပါနဲ့နော်ညီနော်လိုင်းလွင့်နေလို့ပါညီကျေးဇူးတင်ပါတယ်နောက်နေပါဖုံးခိုင်ရယ်စားပြီးသွားပါပြီဗျကျွန်တော်နောက်နေကြမှာဖုံးတစ်လုံးဝင်နိုင်အောင်ကြိုးစားပါအောင်မယ်ဖုံးခေါ်ဖို့တက်တက်တစ်လုံးပေါ့ကီးပတ်ကြီးရှိရယ်အော်ဒီလူကီးပတ်ကြီးအာကျွန်တော်ကီးပတ်လေးများရှိဆွင့်လဲကြပါလို့ငါလုံးတော့ကိုလက်ကြီးအကောင့်ကလည်းနှင်ထားတယ်ဗျ65အာလိုင်းအောင် City 5ပေးပါလိုင်းအောင် City 5ပေးကလည်းနှင်ထားတယ်ဗျโอเคရဗျံမတာပြောရဲပေးပါဒါကြီးငါဒီမှာငါ့ကိုဖုန်းနေစွတ်မခွန်နေဗဇက်ကအတန်လေးပဲပို့လာမင်းဘယ်ကလိုချင်တာလဲပြောခေါချိုးပင်းယူပြီးကြိုက်ပေးချင်တဲ့ဘက်ကပြီးခေါချိုးပင်းနှစ်ဖက်လုံးကြိုက်တဲ့ဘက်ကယူ73ပါဗျာဘယ်လိုရှိလဲလို့အဲ့ဒီ
ไอ้นาไอ้นาตอนนี้จ่ายงอขอชูไปมีนายจ่ายแล้วงอขอชูไปทีนี้งอติงาตัวยังไปมีอ่ะ5บิชันตาไล่5บิ4ล่ะ5บิ6ล่ะแล้วนี่ขึ้นไอ้หลุลงเนี่ยจะเซฟบ่มีซินาเนี่ยมีนายอ่ะแล้วแต่นับปวยแล้วดูกันเอาได้ดิบ้าจี้อ่ะเอ้ยงอกันชุบอ๋อ1 2 3 8 7 10เนี่ย10เนี่ยไม่รู้เนี่ยเสร็จแล้วพี่อ๋อไอ้นั่นนี่ก็ตัวมาลูกกูไปอยากว่ะฮะกูพาไม่กูพาไม่เวลาอยู่ไปอยากว่ะเวลาอยู่ใส่ไม่ใช่มาเน่ลูกดิบ้ามาไว้กันมาลูกพอกูจะกูဝင်เซ่ไปฮะถ้าဝင်เซ่เนี่ยกูแพ้ไปบาเนี่ยกูมาตัดอ๋อเองไอ้อยู่ไปเจออ๋อกูเมียซื้อเอ้กูเมียซื้อเอ้อำเภอกูเมียซื้อเอ้ทําไมไม่ตีรู้ล่ะมันกระนั้นขอนี่รู้อ๋อเลยกูเมียซื้อเอ้ฟ้องเลยเนาะไม่ขอว่าเนี่ยไลฟ์นี้เป็ดจะล้นลงวะกูนะจีกูจะซื้อกูเนี่ยมาเนี่ยมาอ๋อบอกแกอ่ะฟ้องกระนั้นขอนี่ไม่ล้วยเนี่ยบ้าๆที่จี้ไอ้หลูเนี่ยย้ายไอ้หลูอีกแล้วไปไลฟ์นี่ลงวะตะวะตะเป็ดยังไม่ลงอีกอย่างงาเปล่าอ่ะเสียตะวะเปลี่ยนเลยตะวะเดี๋ยวตัวเปลี่ยนไลฟ์กูตัวละดิมารู้มาบ้าเลยกูอ่ะเอ้ยกองเราอยู่อ่ะ39มาเถอะมาถ่ายนี่กูจะกับมึงเนี่ยกูก็เลยกูขึ้นอีเนี่ยหัวโตมาตามอ่ะอสนซงมาอสนซงเลยหัวโตอ่าไม่เอาแล้วกูยิงขวัญอ้าวไม่เอาเลยรู้อีเลยรู้อีขวัญเลยไปแดมันไม่หมอกว่ะงาบิ10ล่ะลูกเนาะโอเคงาบิ10บาไปแดมันไม่หมอกว่ะอะกูอเมียนี่เจนี่ลูกบากูตรีไนมาว่ะโรชิดะไอมูลน่ะก็บาผิดอ่ะเลยสุเออไปดูบาผิดอ่ะเลยสุมันจะพยายามตะคู่ไหนนะก้าตมาอ๋อแล้วก็ว่าตัวไลฟ์ท่องอ๋อไลฟ์ท่องกูเลยไลฟ์ท่องนี่ก้าวไปกูบ้าดิเทนนี่แกสกอครูตั้วตุ่ยอยู่ป่ะสกอครูสกอครูอ่างะเจ้ไซต์ปี้นี่โซนายไซต์ปี้เลยไฟ9ขึ้นตัวนี่ต่อเนงงามอะดิน่ะกูแมดูไม่เหมียวถึงเนาะไม่เหมียวเนาะตัวเราไปถ่ายมั้ยกูรู้เลยตัวเราประสานนี่ถ่ายนี่เอาซะงูสักสักกูจีถ่ายมาหมดตัวไม่เหมียวถึงไปถ่ายเนเน่ตอกดาไปเนี่ยน่ะครูแล้วกันลงเนี่ยบลูตอกดาไอ้นายก็ถั่วนี่อะไรนี่เป็นจี้อ่ะโอ้แกกูสวยเนาะเสวยเจ๊ไม่ได้ไม่โชดดิอาทิตย์จ้องเนี่ยมินดายะเซ่แม่บ่ะเปียดีมากนะเจ๊ตับลูดอเซนก็တော့งาแม่บ่ะเปียก้องมาเลยนะเจ๊ไอ้ขออ่ะดิฮะအဲ့ဒီပဲတန်းကိုနဲ့မင်းသားကြီးနဲ့ကိုစံတော်နဲ့ပြေးတယောက်ထွက်လာတယ်တယောက်ကိုတရွေးစင်ခေါ်ဟာမင်းကဆောက်ကြီးရဲ့ချက်ကြီးအောင်ကျွန်တော်ကြောက်အရင်ကြက်တွေလာအဲ့လိုပဲဖောက်တာအဲ့အဘ누구ကမွေးမှာလဲဟမ်ဘ누구ကမွေးမှာလဲနန်းကောင်းနဲ့ကြက်နဲ့မိုင်းရှိရဲ့ကြက်ဘာစကားနေဟာဒီပုံးနေလေမတားမအော်ဘ누구နေလဲကိုကိုရဲ့မင်းအော်မျိုးပါလာဆက်နေလေဒီထဲမှာမျိုးဆက်ပေးလိုက်ပဲတန်းညာတန်းညှိုးဆက်ပေးလိုက်ဟာတဲ့သူထောက်ပြီးရောဒါတဲ့ဟုတ်တယ်ចောင်းစရာတယောက်ကြီးကောင်းတယ်ဟောတော့နှစ်ယောက်ကြီးကောင်းတာဘယ်သူကောင်းမလဲနှစ်ယောက်ကြီးမှာကပလူးနှစ်ယောက်ကြီးကောင်းမလဲအဲ့လိုမျိုးယူဖောက်ပြရဒီစောက်စကားမနားနဲ့ဟိုကန်တယ်ဟိုကန်တယ်ဒါပြီ30ဟိုဒီပေါ်မလာဘူးကားပြီးမယ်လေဒါပြီ30ဒီမလာဘူးခရူစားပြကြမလားဟောရှေ့ကရသမားနှစ်ယောက်ဖြတ်ပြီးဒီအဲဒီတကယ်ကြီးမမူလာမူလာရသမားလို့ပြောလို့နာပါရသမားလို့ပြောတယ်ရပကလူလေးလေးပဲစာမီးကငါးပြည်စေကွာလားပိုက်ချက်ပြန်ဟုံးပါကောင်းပါလေကွာဆက်လက်ပါဗျ6မှတ်7မှတ်ဟောအဲ့ဒါတော့တိတာပါအစိုးရနားမလည်ဘူးဘလို့စကားကြီးဟုတ်တယ်ဟုတ်တယ်ကိုမှောင်နေတယ်ကျွန်တော်ဖုံးရပဲဖြစ်တာလားအခုဖုံးရပဲဖြစ်တာလေဘလို့ဖုံးရပဲကြောက်ကဖြစ်လို့အဲပိုက်ပြင်း9ပြီ10ရာလဲကျွန်တော်2,800တာဖုံးရတာအကုန်ပဲကွာဟိုးတာဘာလဲပြန်ထွက်ပြီးကြည့်ပေးလိုက်ပါ7,000တန်းကလုံးတည်ထားပါတယ်ဝယ်ဖို့ပြောထားပါတယ်ကာဘီကာဘီ
ဒီနေ့အဲ့7သိန်းတန်တစ်လုံးဝယ်ပြီးကြပြန်လွှင့်ကြည့်မယ်။မောင်းနေတယ်ဆိုကျွန်တော်ထောက်ဝယ်မှာ16သိန်း6သိန်းယူတာ18သိန်းနော်။ခုအမျိုးအကြောင်းမကြောက်နေဘူး။အဲ့ဒီမှာငါကလည်းနိုင်တော်လဲအဲ့လိုပဲ။ဟုတ်ကဲ့ဒီစင်းပြိုကြသွားမှာ။ပြိုစင်းဒီဘုရုပိန်ပါပဲ။ဘယ်ရောလွတ်တယ်လို့ပြောတာတော့။ဟိုရေးဒီမှာ။ဩော်ဒုက္ခပဲချင်းလုံးရှောင်းလာအလို့ကတလို့ပြောတော့ငါပြီ30မရဘူးဆိုမင်းဘာရိုက်ခိုင်းလိုက်တာ။အဲ့မှကြည့်တာအချက်။အမိပြန်ပြီ။เออมาเลยบ่เสียลีเออเลยนี่นี่ตะคาไปยิงอยู่เลยก็ยัดเจาะชมไอ้ไอ้ลงมาแทงกว่าเจ๊ดูแล้วกามะเลเจ๊เต็มนี่เนาะเต็มนี่อูดีมั้ง5ใบ10ใบแดง65 5ใบ10ใบแดงแค่นี้นี่ยอดอมาปิดตัวแล้วเนี่ยเนาะดิโหก็จะเสียจ่นเนาะดูนี่นะลูกโกตาเอ้ยไอ้ไอ้บาสิคนแม่7 7ก้าวมาเลยบอดี้อ่ะลงมาโกทุไม่ขอหรอกฮะเนี่ยก้าวเอ้ยฟอร์จิฟอร์ลีทันญาโนชิช่องกูเซ่แล้วเว้ยเซ่เออเปงโกเนี่ยเราลัจจีเนี่ยล้วนเลยอ่ะกูอ่ะกูละကျွန်တော်အခုပြောရဟောလဲမနေပါတာအခုကျွန်တော်ပြောရရှင်ကျွန်တော်လက်ကြီးနဲ့မလုပ်လို့ကျွန်တော်ဘာတူပြွင့်နေလဲဟုတ်ကျွန်တော်လက်ကြီးကကျွန်တော်နဲ့ချိန်လိုက်လက်နဲ့ချိန်ကျွန်တော်အောက်ဆင်းလိုက်မယ်လို့အခုကျွန်တော်တည်းထည့်လိုက်ဟာကျွန်တော်တည်းထည့်လိုက်အေးနော် stand up stand up ဆိုတော့အင်းရောအင်းတွေကိုထည့်မယ်ဆိုတော့ငါအရင်ထည့်ကျွန်တော်အောက်မှာတော်ပြီးဖုတ်ကျွန်တော်မိမမရှိရကြတဲ့ကျွန်တော်လည်းကျွန်တော်လည်းထည့်လိုက်တော့ပါတော့အောက်လည်းအောက်ရင်ဆင်းလိုက်မယ်ဩဒုက္ခမင်းတော့ကမပြီးဘူးအောက်မှာကျွန်တော်ကြက်ရိုက်မောင်းနေသလိုပါပေးတော့ဟုတ်ကဲ့တနည်းမျိုးဒီတစ်ယောက်ကမောင်းနေရဆိုရင်ဩဒီတက်တော့ဒီတက်တော့အမှန်ကအောက်မှာအားလုံးတော့ပို့ဘိမင်းခုန်ချလိုက်ပါလားညီမင်းမင်းဖရင်နေကြဟဲ့ဟိုကလာပြီးတော့မင်းရှူတာပြီဟောရှိရကုလကန်ကနေအပီဒန်နေဟာဒီကိုရေမျိုးအပီဒန်ဖြုတ်ဖြုတ်ဖြုတ်ကုန်ပြီကျွန်တော်လက်တော်ညာဟောဒီမှာလေမင်းကချစ်ချွာလက်နဲ့ဘလို့တဖန်းတာသူဖန်းရတာလက်နဲ့ဟာဟုတ်တယ်ကိုလက်ကြီးတန်းနေပြီအဲ့ကြောင့်အောက်ဆင်းလိုက်တာအားတည်းအမှတ်တက်တယ်ဟာမင်းရောစနေမီးနဲ့ခိုးပြီးနေတယ်မင်းရောဟာတောက်ရဆေးဘောလို့ယူဆောင်ဒီနေ့မှာတာသေးဘာဘာလီးဒီမှာတော့ပြန်ပြောလိုက်ဆေးမဆေးနေလာဆေးမဟုတ်ရပါကြီးကကောင်းပါရဲ့ကွာဒီတတယောက်ရင်ပတ်မှန်တာဝေးတယ်ကွာဟာမတားအားထားလိုက်တာခင်ဗျာဟာမင်းသားရေကတဲ့ဘီဘီအော်လာလို့ကြောက်ပါဆယ်လိုက်တာနော်ဘယ်လိုလဲဘာလို့လဲဘာလို့လဲဘာလို့တင်တယ်ဘာမှမပါဘူးဘာမှမမှန်တယ်ကြာအင်းကာမန်ကြီးဟာလာကွာဟာမတူဘူးဝေးပြီပြေးတော့ကတနေကုန်မပြောင်းဘူးပြမင်းသားကြီးပြေးတာလားမင်းသားကြီးခောက်ချူစင်တော့ဟာမကျဲဟုတ်ရောက်နေလားဒီဘက်ကဘယ်လောက်လဲနိုင်ဟုတ်နိုင်ဟုတ်မိတော်ပြအစင်သွားတယ်သူကျင်နေပြဟုတ်ရောက်နေလို့72မှတ်လောက်ဆိုရင်လည်းတော်ပြီဘွေပြီးပါမယ်ယူလိုက်ပါတာတာလေးအဲ့ဒီဝလုံးကြည့်ဦးပဲလိုက်ပါလေ
လဲဟုတ်လားနိုင်ဟုတ်လားဟုတ်နိုင်ဟုတ်နိုင်ပါဟုတ်နိုင်အောက်ကိုရက်ရက်ထားပြလိုက်ပြရအေးတွိုင်းဖြစ်သွားပြီစိတ်ကူးကောင်းသွားတယ်တော့မယူလိုက်တာဟာယူမင်းကောင်းမယ်ဘယ်အောင်ယူမှာနင်သားကြီးကခေါချိုးပေးနေမယူတော့ဘူးဟာအေးမင်းသားကြီးကတော့ရုပ်ရှင်ရိုက်နေပြီဗျာမင်းသားကြီးမင်းလိုက်ရန်သားပြေးတာမင်းသားကြီးရုပ်ရှင်ရိုက်နေပါပြီလိုက်ရန်သားကြီးကတော့ဘုန်းနဲ့တော့ပါတန်ထားလိုက်ဘူးဗျာဒါလည်းရည်ရည်ရမယ်တိုက်စီရမင်းပဲပြန်မှာပေါ့ရှေ့ပိုင်းတကူမြန်မာပါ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 
ရန်စော့မယ်လေဗျာနောက်ဒီဘက်ထပ်ဖြစ်တယ်ဗျာရလိုက်တော့လို့ဆက်မချနိုင်ဘူးဒီကြီးဆိုပြီးလောင်းတဲ့ကိုကြီးပဲရောက်သွားတယ်ဒါဒီမှာဒါပြည်ဦးနဲ့ကိုကြီးလေး